ချက်ဟမြမအူအဘိနေကြတဲ့မိဘပြည်သူပြည်သားများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စီးရှင်ပို့စ်မက်ရီဗျူးစီဇန်လေးရနေ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့စီးဇန်လေးမှာတော့မြန်မာလိုက်ဝီဇင်ကစားသမားအောင်သူနဲ့အောက်ကောင်းမန်တို့ပါဝင်ကစားနေတဲ့ဦးထိုင်းဌာနေတင်တဲ့ PD Brazil FC ဒင်းတို့ရဲ့ပွဲပြရလနဲ့အတူဦးထိုင်းဌာနေတင်ကအနိုင်သုံးဘက်ကိုအိမ်ပြန်တည်သွားနိုင်ခဲ့ပါတယ် PD Brazil အသင်းကတော့သုံးကနေ့ကစားကွက်နဲ့ပွဲထွက်လာခဲ့ပြီးရီကာဒိုဆန်တို့ချီကိုဇီးနဲ့ဟာမတ်တို့တိုက်စစ်အတွက်ကိုအသုံးပြုလာခဲ့တာဖြစ်ပါတယ်။ဦးတိုင်းဌာနေအသင်းတို့အဦးဆောင်ကူကတော့ပွဲကစားချိန်95မိနစ်မှာဆမ်ဝေရဲ့ဖြတ်တင်ပေါ်မှာချူတီပေါ်တုံလေးကကောင်းတဲ့သွင်းယူခဲ့တာဖြစ်ပါတယ်။ပရာချိုအသင်းတို့ကချေပါကူကတော့ပွဲကစားချိန်35မိနစ်မှာဆမ်ဝေရဲ့ဖြတ်တင်ပေါ်မှာချူတီပေါ်တုံ
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုအစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုစိတ်ချမှတ်တဲ့ကြောင်းကိုပြောပြပါမယ်။ဒီပွဲကစားချိန်ဆက်ချက်မိနစ်ရှိခဲ့ပေမဲ့ဘောလုံးဖြစ်ချက်ဆက်တဲ့ချိန်ဖေဖို့မှုရှိချိန်မှာ9ချိန်ထိတိကျခဲ့ကလက်ထွက်ပြတ်ကြောင့်မူတဲ့ချိန်နဲ့ဘောလုံးဖြတ်ထုတ်ရှင်းလင်းမှုတစ်ချိန်နဲ့စောင့်ဆောင်နိုင်ခဲ့ပါတယ်။ ပြည်တွင်းပြည်ပမြန်မာဘောလုံးအားကစားသတင်းများကိုချိန်နဲ့တမျက်ညီတိရှိလိုပါကချက်ဟက်မြန်မာကိုတတိယလိုက်